မင်္ဂလာပါဒီကနေ့ဇူလိုင်5ရက်နေ့ဟာဆရာနာသိမ်းမှု1251ရက်မြောက်ဖြစ်ပါတယ်ဒီဘက်မှာဆိုရင်လာရှိုးကိုဥတီတဲ့စခန်းသိမ်းတိုက်ပွဲတွေဖြစ်လာသလိုရှမ်းမြောက်မှာစစ်ပွဲဧရိယာတွေပို့ပြီးတော့ကျဲလာပါတယ်1029စစ်စင်ရေးဒုတိယပိုင်းသတင်းအကျဉ်းကိုတင်ဆက်ပေးဖို့ရှိနေပါတယ်ရှမ်းမန်စစ်စင်ရေးလို့ခေါ်တဲ့1029စစ်စင်ရေးဒုတိယပိုင်းဟာဒီကနေ့ဇူလိုင်5ရက်အထိဆိုရင်17ရက်ကြာမြင့်လာပါပြီမြောက်ပိုင်းလက်နက်ကင်တချို့နဲ့ PDF ပူပေါင်းတပ်တွေကနောင်ချိုမှာနောက်ဆုံးကြံတဲ့606ဒုံးသက်ရင်ကိုဆက်တိုက်နေတယ်လို့ကြောင်မဲတီဘောကနေလာရှိုးအထိစစ်မျက်နှာကျယ်ပြန့်လာပါတယ်ပထမစစ်စင်ရင်နဲ့ကွာခြားချက်ကတော့စခန်းသိမ်းတိုက်ပွဲတွေဟာမန္တလေးတိုင်းနဲ့အထိရောက်ရှိလာတာဖြစ်ပါတယ်ဖြစ်စဉ်တစ်ခုချင်းစီကိုကြည့်အောင်ပါပထမအဦးဆုံးနောင်ချိုဒီခမာယာ114115 606ဒုံးသက်ရင်နေရှိတဲ့နောင်ချိုမှာတော့ TNL ဦးဆောင်တဲ့ပူပေါင်းတပ်တွေကစခန်းကြီးငယ်ဒီအာလုံဒီဘကိုတင်ပိုက်ထားပြီးမြို့ကိုပါထိန်းချုပ်ထားပါတယ်တရင်နေတဲ့ကနောက်ဆုံးကြံတဲ့606ဒုံးတက်ရင်ကိုဆက်တိုက်နေပြီးတိုက်ပွဲတွေပြင်းထန်နေကြောင်းထုတ်ပြန်ထားပါတယ်ဒါအပြင်ဗန်ပွေးရွာဘက်ကနေပြီးတော့တိုက်ပွဲဖြစ်တဲ့606ဒုံးတက်ရင်ဘက်ကိုလက်နက်ကြီးပစ်ကူတွေပေးနေတဲ့အပြင်လေကြောင်းမှသုံးပြီးခုခံနေကြောင်းဆိုပါတယ်ပြီးတော့နောက်ချိုးတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကအစိမ့်ငွေပုံ၄လုံးအသုံးပြုခဲ့လို့TNL တပ်ဖွဲ့ဝင်ရှေ့အောင်အစိမ့်ငွေတင်ခဲ့ရတယ်လို့လည်းထုတ်ပြန်ခဲ့ပါသေးတယ်။နောက်တစ်မြို့ကတော့ကြောင်မဲပါ။စခခသည့်အခြေဆိုင်ပြီး901တက်ရင်နေရှိတဲ့ကြောင်မဲမှာတော့အမြောက်တက်392ကိုတင်ပိုက်ထားပြီးလက်ကျန်တက်ရင်တွေကိုဆက်တိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။ကြောင်မဲမြို့ကန်3ချိုး2ချိုးလောက်ကတော့နီးစက်ရကျေးရွာတွေစီမှာဆစ်ရှောင်နေကြပြီးတော့ဒေသခံ3ဘုံ2ဘုံလောက်ပဲမြို့မှာကျန်တော့မယ်လို့ဆစ်ရှောင်တွေကခန့်မှန်းကြပါတယ်။ဒါအပြင်ရှမ်းမြောက်မှာကြောင်မဲဟာအရက်သားထိခိုက်မှုအများဆုံးဖြစ်ပြီးဒီနေ့အချိန်ထိဆိုရင်သေဆုံးသူ60ဝန်းကျင်အထိရှိခဲ့ပြီလို့ခန့်မှန်းနေကြပါတယ်။နောက်တစ်မြို့ကတော့တီဘောပါ။ခလာယ23ခမာယ903 904တက်တည်ရှိတဲ့တီဘောမှာလည်းမြို့တွင်းတိုက်ပွဲမရှိသေးဘူးဆိုပေမဲ့လက်နက်ကြီးပစ်ခတ်မှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်4ရက်နေ့မှာတော့ဒေါက်တာဝရီသရနာကစစ်ကောင်စီတပ်စခန်းကိုတန်တမရော TNL ကတိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ထားပါတယ်။ဒါအပြင်မြို့ပတ်ဝန်းကျင်မှာလည်းတော်လိုင်းတက်တီကရောက်ရှိနေပြီးစစ်တပ်ကမြို့အဝင်အထွက်ကိုတင်းကျပ်ထားတယ်လို့သိရပါတယ်။နောက်တစ်မြို့ကတော့မြို့တော်လာရှိုးပါ။အရှေ့မြောက်တိုင်းစစ်ထဏာချုပ်ရမခအခြေစိုက်တဲ့လာရှိုးမြို့ရဲ့ပပတ်လယ်မှာတော့တိုက်ပွဲပြင်းထန်လာတာ3ရက်ဝန်းကျင်ရှိလာပါပြီ။လာရှိုးကိုတော့မြောက်ပိုင်းမဟာမိတ်တွေဦးဆောင်တဲ့ပူပေါင်းတက်တီကထိုးစစ်ဆင်လာတာလို့ဒေသအခြေစိုက်သတင်းဌာနအချို့ကဖော်ပြကြပါတယ်။ဒါပေမဲ့လာရှိုးစစ်စင်ရင်နဲ့ပတ်သက်လို့တပ်ဆိုင်ရာအဖွဲ့တွေကအသေးစိတ်ထုတ်ပြန်တာမရှိသေးလို့ DVV အနေနဲ့အတည်ပြုနိုင်ဖို့စူးစမ်းနေတော့ပါ။စစ်ရေးအနေနဲ့ကတော့ဒီလာရှိုးမျိုးနယ်တဲကပဲနန်းပောင်ကျေးရွာမှာအခြေစိုက်တဲ့291တပ်ကို MNDAA ကဝင်တိုက်နေပြီးအနည်းဆုံးလာရှိုးမျိုးဝင်းကျင်က900လောက်မှာတိုက်ပွဲဖြစ်နေတာလို့ပြောကြပါတယ်။ပြီးတော့ဒီလာရှိုးမျိုးနယ်တဲမှာဇူလိုင်3ရက်နဲ့4ရက်2ရက်တာအတွင်းလက်နက်ကြီးပစ်ခတ်မှုတွေကြောင့်ပြည်သူ13ယောက်သေပြီး12ယောက်ဒဏ်ရာရရှိခဲ့တယ်လို့ TNL ကထုတ်ပြန်ထားပါတယ်။ဒါကတော့ဒီလက်နက်ကြီးကြားရင်နေရာတွေပါဒါကတော့တပ်ရင်းတွေပါ။ဆိုတော့ဒီစစ်တပ်ရဲ့နေရာတွေကိုကြည့်မယ်ဆိုလို့ရှိရင်လေတပ်ရင်းတပ်ဖွဲ့တွေကိုလူနေရွက်ွက်တွေကဝန်းရံထားတဲ့ပုံစံဖြစ်နေတာကြောင့်အခုလိုမျိုးမြို့ရဲကိုလက်နက်ကြီးတွေကြားရောက်တာလို့လေးလာသူတွေကလည်းခံမှန်းကြပါတယ်။ပြီးတော့လာရှုမှာမနက်6ည6ညမထွက်ရအမိတ်အသက်ဝင်နေစေဖြစ်ပြီးမြို့ကန်အနေစုကတော့ကိုယ့်အစီအစဉ်နဲ့ကိုတခြားမျိုးတွေစီကိုကြိုတင်တင်းရှောင်နေကြပါပြီလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်လာရှုမှာလေရင်နဲ့ခီးတဲ့ပို့ဆောင်ရေးကားတွေပြေးဆွဲတာကိုတော့ရက်အကန့်အသတ်မရှိယာယီပိတ်ပင်ထားကြောင်းသိရပါတယ်ဒါအတူပဲလာရှုမျိုးအပါအဝင်တိုက်ပွဲဖြစ်နေကြတဲ့မြို့နယ်အတော်များများမှာစစ်တပ်ကဖုန်းလိုင်းအင်တာနက်လိုင်းတွေကိုဖြတ်တောက်ထားပါတယ်ဗရမယာမျိုးလိုခေါ်ကြတဲ့မိုးကုတ်ဒီစဘာကအခြေဆိုင်တဲ့မိုးကုတ်ဘက်မှာတော့ကြက်ပြင်ဘက်အချမ်းကို TNL နဲ့ပူးပေါင်းတပ်တွေကထိန်းချုပ်လိုက်ပါတယ်။တိုက်ပွဲအတွင်းမှာမိုးကုတ်အနောက်ပိုင်းကအရက်သား10ယောက်ဝင်းကျင်တိတ်ဆုံးခဲ့ရပြီးနေအိမ်14လုံးထပ်မံနေပျက်စီးခဲ့ရတယ်လို့ဒေသအခြေဆိုင်သတင်းဌာနတွေကဖော်ပြပါတယ်။ TNL ကမိုးကုတ်အနောက်ပိုင်းမှာဇူလိုင်1ရက်ကစလို့မနက်6ည6ညမထွက်ရအမိန့်ထုတ်ပြန်ထားပြီးဇူလိုင်5ရက်မှာတော့မြို့ထဲမှာလူသွားလူရွာတွေပြန်တွေးရပြီလို့သိရပါဗျ။မိုးကုတ်မြို့ရဲ့ရှမ်းကျောင်းဒေသမှာတော့ဇူလိုင်4ရက်နေ့ညနေပိုင်းကတိုက်ပွဲပြင်းထန်ခဲ့ကြောင်း TNL ကထုတ်ပြန်ထားပါဗျ။နောက်တစ်မြို့ကတော့စင်ကူးပါ။ဒီမန္တလေးတိုင်းနေရာပဲဒ
ဒီတဆယ်နှစ်ဆက်ကွန်ဆစ်စင်ရဲ့ဒုတိယလိုင်းမှာပါဝင်တိုက်ခိုက်နေတဲ့မန္တလေးပြည်ရကတော့စင်ကူးမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းပေါင်း6ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဇူလိုင်3ရက်မှာထုတ်ပြန်ပါတယ်။စင်ကူးမြို့နယ်တဲကပဲဒုံးနယ်နဟတ်ရွာမာလေးဆယ်ရှင်လင်းဆောင်ရွှေမာလေးစီရီတပ်စခန်းကျွာရော်လီတပ်စခန်းဘင်းဒီနွေယုံရဲစခန်းဒီနေရာတွေက
ားပါတယ်နောက်တစ်မျိုးကတော့မတရားပါဒီမတရားမျိုးနယ်ထဲမှာလဲစစ်စင်ရေးတွေဆောင်ရွက်နေပြီးတစ်တုံညာတစ်လေးလေချောင်းရံကာကွယ်ရေးတပ်အင်ဂျင်မြိုင်တပ်စခန်းအပါအဝင်စစ်တပ်စခန်း၈ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ကြောင်းမန္တလေး PDF ကထုတ်ပြန်ထားပါတယ်ဒါအပြင်စစ်ကောင်စီရဲ့တပ်ဖွဲ့ဝင်64ယောက်ကိုလည်းအရှင်ဖမ်းမိခဲ့တယ်လို့မန္တလေး PDF ကဇူလိုင်၂ရက်မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်အခုတင်ပြခဲ့တာတွေကဒေသအခြေစိုက်သတင်းဌာနတွေဒေသခံတွေနဲ့ထုတ်ပြန်ချက်တွေကိုကူကားထားတာဖြစ်ပြီးသက်ဆိုင်ရာအဖွဲ့တွေရဲ့ထုတ်ပြန်ချက်ကပဲအတည်ဖြစ်ပါတယ်နောက်ဆက်တွဲသတင်းတွေကိုတော့ DVV ရဲ့ website facebook နဲ့ youtube channel တွေမှာအချိန်နဲ့သတင်းကြီးပေါ်ပြပေးနေပါတယ်ခင်ဗျာ